ကျွန်တော်တို့ကပေါ့လေဒါလွယ်တကူကိုယ်အနီးနားမှာရှိတဲ့ပစ္စည်းတွေနဲ့ကျွန်တော်တို့ကတည်ယူရတာဖြစ်တဲ့အတွက်မပိတ်လို့ရှိရင်လည်းပိတ်ပေါ့နော်ဟိုဆောင်တို့ဘာလို့လဲရတယ်အဆင်ပြေတယ်ပစိုးရှိရင်လည်းအဆင်ပြေတယ်ပစိုးရှိုံနဲ့လည်းအဆင်ပြေတယ်ကျွန်တော်တို့ကပစိုးကြတော့ဒီလူနာကိုတဲတဲ့ခါမှာဝလုံးနှလုံးရှိလို့ရှိရင်ဒီခွင်းနှစ်ခုတည်းကိုထိုးလိုက်လို့ရှိရင်ထန်းစဉ်ဖ
lay below, test on a few barrier.